မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေဒီကနေ့နေ့လည်ခင်သတင်းတွေကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီလက်အောက်ခံတည်တဲ့ဝင်ကြီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာနအတွင်းရာဒူတိုးအရွှေ့ပြောင်းနဲ့မြို့နယ်အပြောင်းလဲတွေအတွက်ညွန်ကျုံမြင့်သန်းဆိုသူကိုလက်ထိုးသူတွေဟာနေရာကောင်းရပြီလက်မထိုးတဲ့သူတွေဟာအနေနဲ့များတဲ့မြို့တွေကိုပြောင်းရွှေ့ခံရတဲ့အတွက်ညွန်ကျုံမြင့်သန်းဟာထမင်းမစားပဲပြောင်းစားနဲ့အတိုးစားသူဆိုပြီးနာမည်ကြီးနေတယ်ဆိုပါတယ်ရခိုင်မီနယ်စစ်တွေမြို့ကိုရခိုင်တတော် AA ကလာရောက်တိုက်ခိုက်မှာကိုဆိုရင်ဒီအကျန်းဖက်စစ်ကောင်စီတပ်ကစစ်တွေမြို့ပတ်ပတ်လည်မှာမြေမြုပ်မိုင်းတွေထောင်ထားတဲ့အပြင်မြို့ကံပြည်သူတွေထွက်လို့မရအောင်အဝင်အထွက်တွေကိုပါပိတ်ထားတယ်ဆိုတဲ့သတင်းပါဝင်ဒီနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကျန်းဖက်စစ်ကောင်စီလက်အောက်ခံပြည်ဒဲရေးဝင်ကြီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာနအတွင်ရာဒူတိုအရွှေပြောင်းနဲ့မြို့နယ်အပြောင်းလဲတွေအတွက်ညွန်ကျုံမြင့်သန်းစီကိုလက်ထိုးတဲ့သူတွေဟာနေရာကောင်းရပြီးတော့လက်မထိုးတဲ့သူတွေဟာအနေနဲ့များတဲ့မြို့တွေကိုပြောင်းရွှေ့ခံရတဲ့အတွက်ညွန်ကျုံမြင့်သန်းဟာထမင်းမစားပဲပြောင်းစားနဲ့အတိုးစားသူဆိုပြီးနာမည်ကြီးနေတယ်လို့ပြည်ထောင်စုသတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်။နိုင်ငံတော်မှာတိုက်ပွဲတွေနဲ့ကြားဖြတ်နှိမ်နင်းရေးကိစ္စတွေကြောင့်ပြည်ထောင်ဝင်ကြီးဒုဗိုလ်ချုပ်ကြီးရာပြည့်ဆိုတဲ့သူဟာဝင်ကြီးဌာနအတွင်းရာဒုတိုးအရွှေ့ပြောင်းနဲ့မြို့နယ်အပြောင်းလဲကိစ္စတွေကိုမလုပ်နိုင်တဲ့အတွက်ညွန်ကျုံမြင့်တန်းဆိုသူနဲ့ညွန်မှုကျော်ဇော်လင်းဆိုသူတို့ကသာအဓိကကင်တွေ့ရတယ်ဆိုပါလေ။အဲ့ဒီတွဲဌာနတွင်ယာဒုတိုအရွှေအပြောင်းမြို့နယ်အရွှေအပြောင်းတွေအတွက်ညွန်ကျုံမြင့်တန်းနဲ့ညွန်မှုကျော်ဇော်လင်းဆိုသူတို့ကိုလက်ထိုးမှသာနေရာကောင်းရပြီးတော့လက်မထိုးနိုင်တဲ့သူတွေဟာအနေနဲ့ရှိတဲ့မြို့နယ်တွေကိုပြောင်းရွှေ့ခံရတဲ့အတွက်ဌာနတွင်မှာအဲ့ဒီညွန်ကျုံမြင့်တန်းနဲ့ညွန်မှုကျော်ဇော်လင်းဆိုသူတို့နှစ်ဦးကိုထမင်းမစားပဲပြောင်းစားနဲ့အတိုးစားသူတွေလို့သာခေါ်ကြပြီးရာဒူတိုနေရာပြောင်းကိစ္စတွေမှာသူတို့ကိုလက်မထိုးလို့ကတော့ဤပေါင်းစုံနဲ့ညစ်ထားတဲ့သူတွေဖြစ်တယ်လို့ပြည်ထရေးသတင်းရင်းမြစ်ကပြောထားပါတယ်။အကျန်းဖက်စစ်ကောင်စီရဲ့ပြည်ထရေးဝင်ကြီးဟောင်းဒုဗိုလ်ချုပ်ကြီးစိုးထွတ်လက်ထက်ကလည်းအဲ့ဒီညွန်ကျုံမြင့်တန်းနဲ့ညွန်မှုတို့ဟာလစဉ်ကရဝါချေးပေးခဲ့ရပြီးအခုဝင်ကြီးအသည့်ဒုဗိုလ်ချုပ်ကြီးရာပြည့်လက်ထက်မှာလည်းကရဝါချေးပေးရတယ်လို့ပြောပြီးတော့အပြောင်းရွှေ့တွေနဲ့ရာဒူတိုးတွေစီကနေနီးလန်မျိုးစုံနဲ့ငွေကြေးတောင်းခံနေတယ်လို့လည်းပြည်ထရေးသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျ။တဖက်မှာလေရန်ကုန်နဲ့မန္တလေးမြို့တွေမှာလျှက်စစ်မီပြတ်တက်မှုအခြေအနေဆိုးရွားလာနေတဲ့အချိန်ကွန်ဒိုနဲ့ပုဂ္ဂလိကအိမ်ရန်ဝင်းတွေကသူတို့စီမမီးမပြတ်အောင်မြို့နယ်လျှက်စစ်ရုံးကိုငွေပေးပြီးတော့လျှက်စစ်မီးပေးတဲ့အချိန်တုံးမြင့်ခိုင်းတာတွေရှိနေတယ်လို့ရန်ကုန်တိုင်းလျှက်စစ်တအားပေးရေးဌာနနဲ့နှိစက်တဲ့သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ရန်ကုန်မြို့မှာအခုဧပြီလကစပြီးလျှက်စစ်မီးရရှိမှုဟာတနေ့ကို၄နာရီကနေ၅နာရီဝန်းကျင်လောက်သာရှိပြီးအချိန်ပြည့်မီးပြတ်နေတဲ့အတွက်ကွန်ဒိုတွေနဲ့အိမ်ယာဝင်းတွေဟာလျှက်စစ်မီးအချိန်ကြာကြာရဖို့တပ်ဆိုင်ရာမြို့နယ်လျှက်စစ်ရုံးတွေနဲ့ညှိပြီးမီးရရှိဖို့အတွက်ကိုလစဉ်ငွေကျပ်30ခန်းကနေရာခန်းအထိပေးရတာတွေရှိတယ်လို့ရန်ကုန်တိုင်းလျှက်စစ်ဌာနနဲ့နှိစက်တဲ့သတင်းရင်းမြစ်ကပြောထားပါတယ်။အဲ့ဒီအတွက်မြို့နယ်လျှက်စစ်ရုံးတွေကတော့အကြီးအကျယ်ဝင်ငွေရပောက်ကြီးဖြစ်နေတဲ့အပြင်အဲ့ဒီကရတဲ့ငွေတွေကိုလျှက်စစ်ရုံးမန်နေဂျာကစပြီးအောက်ခြေဝန်ထမ်းအထိခွဲဝေယူကြတာဖြစ်တယ်လို့အဲ့ဒီလိုတွေလုံနေတော့တာမန်ပြည်သူတွေမိရတဲ့အချိန်ကပိုပြီးနဲလာသလိုပြက်နေတာကများတဲ့အပြင်ဟိုတယ်တွေမော်တယ်တွေအိမ်ယာတွေကလည်းမိဆက်မောင်းရင်ပိုပြီးကုန်ကြစရိတ်များတဲ့အတွက်တရက်စီရုံးကနေမိကိုပတ်စံပေးပြီးဝယ်သုံးနေရတဲ့အခြေအနေမျိုးတွေဖြစ်နေသလိုတချို့ငွေများများပေးနိုင်တဲ့ကွန်ဒိုတွေအိမ်ယာတွေဆိုမိပုံမှန်ရနေတဲ့အခြေအနေတွေပါရှိနေတယ်လို့တရက်စီရုံးတွေရဲ့မတမာမှုတွေကိုသိထားတဲ့ရန်ကုန်တိုင်းတရက်စီရုံးဌာနနဲ့နှိစက်တဲ့သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောထားပါတယ်အဲ့ဒီလိုမြို့နယ်လျှက်စစ်ရုံးတွေရဲ့အကြမ်းလိုက်စားမှုတွေကြောင့်မိပြတဲ့ဒဏ်ကိုပုံမခံစားရတဲ့သူတွေဟာတာမန်ပြည်သူတွေအများစုဖြစ်ပြီးမိဘလောက်ပဲပြက်ပြက်စောတကတက်လို့မရတဲ့အခြေအနေဖြစ်နေတာကြောင့်အကြမ်းဖက်စစ်ကောင်စီကပြည်သူတွေရဲ့စိတ်ကိုလျှက်စစ်မိနဲ့တတ်နေတာကြာနေပါပြီလို့လေမန္တလေးမြို့နယ်ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျ။တစ်ဖက်မှာတော့ရခိုင်ပြည်နယ်စစ်တွေမြို့ကိုရခိုင်တပ်တော် AA ကလာရောက်တိုက်ခိုက်မှာကိုဆိုရင်ပြီးအကျပ်ဖတ်စကောင်စီကစစ်တွေမြို့ပတ်ပတ်လည်မှာမြေမြုပ်မိုင်းတွေထောင်ထားတယ်လို့ဒေသခံပြည်သူတွေကပြောပါတယ်။စစ်တွေမြို့ဝင်ထွက်နဲ့အကျပ်ဖတ်စကောင်စီတပ်အနီးတစ်ဝိုက်တွင်မှာမြို့ကပြည်သူတွေထွက်သွားလို့မရအောင်ပါစစ်ကောင်စီကမြေမြုပ်မိုင်းတွေထောင်ထားတယ်လို့မြို့ဘော်ကနေထွက်ပြေးလွတ်မြောက်လာတဲ့သူတွေနဲ့မိုင်းကြောင့်ထိခိုက်ဒဏ်ရာရခဲ့တဲ့သူတွေကပြောထားပါတယ်။လက်ရှိတိုက်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်နယ်မှာစစ်ကောင်စီကစုမိုးထားနိုင်တဲ့မြို့တွေဟာစစ်တွေကြောက်ဖြူတန်တွဲတောင်ကုန်းနဲ့အမ်းမြို့နယ်တွေလောက်သာရှိတော့ပြီ။အဲ့ဒီမြို့တွေမှာအကြမ်းဖက်စစ်ကောင်စီကမြေမြုပ်မိုင်းတွေထောင်ထားတယ်ဆိုပါလေ။ရခိုင်ပြည်နယ်ရဲ့မြို့တော်စစ်တွေမှာဆိုရင်ရခိုင်တတော် AA ကလာတိုက်မာကိုကြောက်နေတဲ့စစ်ကောင်စီတပ်ဟာမြို့ကန်တွေကိုပါထွက်သွားလို့မရအောင်မြို့ပတ်ပတ်လည်မှာမိုင်းတွေထောင်ထားတဲ့အတွက်
မြို့ကနေထွက်ဖို့ကြိုးစားတဲ့ပြည်သူတွေဟာမိုင်းမိရင်မိမမိရင်စစ်တပ်ကဖမ်းတာကိုခံရပြီအကယ်လို့စစ်တွေမြို့ကထွက်ချင်ရင်ပေါက်ဈေးကငွေကျပ်3သိန်းကနေ4သိန်းအထိဈေးပေါက်နေတယ်လို့လဲစစ်တွေဒေတာကန်ပြည်သူတို့ကပြောထားပါတယ်အကြံဖတ်စစ်ကောင်စီကမြို့ကန်တွေကိုလူသားတိုင်းပုံစံလှုပ်ထားပြီးစစ်တွေမြို့မှာဆိုရင်ဝင်ပေါက်ထွက်ပေါက်တွေအကုန်လုံးကိုပိတ်ဆို့ထားတဲ့အပြင်ကုံစိမ့်နှုံးကလည်းအစမတန်မြင့်မားနေတဲ့အတွက်ဒေတာကန်တွေဟာလှုပ်လို့မရတဲ့အခြေအနေဖြစ်နေပြီးချောင်းနဲ့မြစ်ထဲဆင်းရင်တော့စစ်ကောင်စီတပ်ကစစ်ဆေးဓာတ်တွေဖမ်းဆီးဓာတ်တွေလုပ်နေတဲ့အတွက်မြို့ကထွက်ချင်ရင်တော့အသက်ဆုံးပြီးထွက်ရမယ်အခြေအနေဖြစ်နေတယ်လို့စစ်တွေမြို့ကန်တဦးကပြောထပ်ပါသေးတယ်လက်ရှိမှာတော့စစ်တွေမြို့တွေမှာပိတ်မိနေတဲ့ဒေသခံတွေဟာနီလန်းအမျိုးမျိုးနဲ့မြို့ကနေထွက်ခွာဖို့ကြိုးစားနေကြတယ်လို့တချို့လဲစစ်ကောင်စီတပ်ကထောင်ထားတဲ့မိုင်းကိုနင်းမိတာတွေအဖမ်းခံရတာတွေအများပြားရှိနေတယ်လို့လည်းသိရပါတယ်ခင်ဗျဒီတခါမကွေးတိုင်းဘက်ကတရင်နေနဲ့မြိုင်မြို့နယ်ကစမှုနှစ်အနီးမှာမရင်းချင်းတပ်ဖြတ်ခံရတဲ့သူဟာတူနာပြုဆံမရဲ့မိခင်ဖြစ်နေပြီပြောက်ဆုံးနေတာဟာရပ်ပိုင်းကြာမြင့်နေပြီဖြစ်တဲ့အကြောင်းကိုပါနောက်ဆက်တွဲတည်ထားရတယ်လို့ GOE Revolution Force ရဲ့တာဝန်ရှိတဲ့သူတို့ကရင်ကုန်ခေတ်ကိုပြောပါတယ်။ April 28ရက်နေ့ကအကြံပေးစစ်ကောင်စီတပ်သားတွေတဆွဲထားတဲ့မြိုင်မြို့နယ်ကစစ်မှုနှစ်အနီးမှာအမျိုးသမီးတဦးမဒိန်ချင်းတပ်ဖြတ်ခံရပြီးသေဆုံးနေတဲ့အကြောင်းနဲ့သေဆုံးသူအမျိုးသမီးစီကနေစေပညာသုံးနှစ်ချက်ပါတဲ့တူနာပြုဆံမရဲ့ဓာတ်ပုံတွေကိုပါတွေ့ရှိခဲ့တဲ့အကြောင်းကိုဖော်ပြပြီးတဲ့နောက်မှာပဲအဆက်အသွယ်ရလာပြီးတော့သေဆုံးတဲ့သူဟာဓာတ်ပုံထဲကမိန်းကလေးရဲ့မိခင်ဖြစ်နေတယ်လို့ဆိုပါတယ်။အဲဒီလိုမရင်းချင်းတပ်ဖြတ်ခံရတဲ့အနေထားနဲ့တည်ဆုံးသူအမျိုးသမီးဟာအသက်50အရွယ်ဒေါခင်ဝင်းဆိုသူဖြစ်ပြီးလွန်ခဲ့တဲ့ရပိုင်တွင်ကပျောက်ဆုံးနေတာဖြစ်သလိုအဲဒီဒေါခင်ဝင်းဆိုတဲ့သူဟာသူ့သမီးဓာတ်ပုံလေးပါတဲ့စိတ်အိတ်လေးကိုအမြဲကန်ဆောင်ထားတာဖြစ်ပြီးတရင်ထရာကနေတင်လိုက်တော့မှသမီးဖြစ်တဲ့သူကမိခင်တည်ဆုံးသွားတာကိုသိခဲ့ရပြီးဆက်တွယ်လာတာဖြစ်သလိုပထမတော့ GOE Revolution Force တပ်ဖွဲ့ကပြည်သူတွေရဲ့တရင်ပေးမှုကြောင့်အလောင်းကိုတွေ့တဲ့အချိန်ဘဲသူဘဲဝါမန့်ခွဲလို့မရလောက်အောင်ကိုပျက်စီးနေတာဖြစ်တဲ့အတွက်တပုံတဲကတူနာပြုအမျိုးသမီးဆိုပြီးမှတ်ယူခဲ့ပြီမဲ့တကယ်ကတူနာပြုအမျိုးသမီးရဲ့မိခင်ဖြစ်နေတဲ့အပြင်အကြံပတ်စကောင်စီတပ်သားတွေကမဒိန်ချင်းတပ်ဖြတ်ထားတဲ့ပုံစံအနေအထားနဲ့တည်ဆုံးနေတဲ့အချက်လက်တွေကိုပါရထားတာဖြစ်တယ်လို့ GOE Revolution Force ရဲ့တာဝန်ရှိသူတူကပြောထားပါလိမ့်ခင်ဗျတဖက်မှာတော့အကြံဖတ်စစ်ကောင်စီရဲ့လေတက်ကနေပြုပြင်ရမယ့်တိုက်တွေရင်းနဲ့ရဟတ်ရင်အစိတ်ပိုင်းတွေကိုရုရှားကုန်တင်လေရင် IL-76 ကနေပြီးတော့အေလာလေတက်ကနေလာရောက်သေယူသွားတယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကပြောပါတယ်။ဧပြီလ29ရက်နေ့ဖြစ်တဲ့မနေ့ကပဲရုရှားကုန်တင်လေရင် IL-76 ဟာနေပြီးတော့လေစိတ်ကနေတဆင့်အေလာလေတက်ထဲကိုဝင်ရောက်ခဲ့ပြီးစစ်ကောင်စီရဲ့လေတက်ကနေပြုပြင်ဖို့လိုအပ်နေတဲ့တိုက်လေရင်နဲ့ရဟတ်ရင်အစိတ်ပိုင်းတွေကိုလာရောက်သေယူပြီးဒီကနေ့ဧပြီလ30ရက်နေ့မနက်အစောပိုင်းမှာတော့ရုရှားကုန်တင်လေရင်ဟာနေပြီးတော့ကနေရုရှားကိုပြန်လည်ထွက်ခွာသွားပြီလို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်။အကြံဖတ်စစ်ကောင်စီနဲ့ရုရှားနိုင်ငံအကြားဆက်လက်နဲ့ပစ္စည်းဝယ်ယူတာတွေစစ်ရေးဆိုင်ရာပူးပေါင်းဆောင်ရွက်တာတွေကြောင့်မကြာခဏဆိုသလိုရုရှားကုန်တင်လေရင် IL-76 ဟာနေပြီးတော့ကိုလာရောက်ပြီးဆက်လက်နဲ့ပစ္စည်းပို့ဆောင်တာတွေတည်ယူတာတွေလုပ်လို့ရှိတယ်လို့လည်းသိရပါတယ်ခင်ဗျ။ဟုတ်ကဲ့။ဒါကတော့ရုံခေတ်ကနေဒီကနေ့နေ့လည်ကင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်နားငယ်ပါ။